Minglava Digital Office 360 ကနေကြိုဆိုပါရစေ။ဒီနေ့တော့ Premiere Pro နဲ့ပတ်သက်တဲ့ tips လေးတစ်ခုကိုဝေမျှပေးချင်ပါတယ်။အဲ့ဒါကတော့ motion graphic title တွေကို Premiere Pro ထဲကိုထည့်သွင်းတဲ့နည်းလမ်းဖြစ်ပါတယ်။ motion graphic title တွေရဲ့ file တွေက .MOGRT ဆိုတဲ့ extension နဲ့အဆုံးသတ်ပါတယ်။ motion graphics title တွေကို Premiere Pro ရဲ့ graphics workspace မှာတွေ့ရပါလိမ့်မယ်။ Essential graphics ဆိုတဲ့ window အောက်မှာ motion graphic title လေးတွေရှိနေတာကိုတွေ့ရပါလိမ့်မယ်။အဲ့တော့ကျွန်တော်တို့က motion graphic title လေးတွေကို download လုပ်ရဖြစ်စေတနည်းအားကကူးလာရဖြစ်စေဒီ file လေးတွေရလာတယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ Premiere Pro တွေကိုထည့်သွင်းလို့ရပါတယ်။အဲ့တော့ပထမအဆုံးအနေနဲ့ Windows computer မှာထည့်သွင်းနည်းကိုပြောပြပါမယ်။ခုဆိုရင်ကျွန်တော်ရဲ့ folder လေးကိုသွားလိုက်ပါမယ်။ဒီမှာဆိုလို့ရှိရင်ကျွန်တော် title motion graphics ဆိုတဲ့ folder လေးရှိပါတယ်။ဒီ folder လေးကကျွန်တော် motion graphic တွေကိုကူးလာဖြစ်ပါတယ်။ဒီမှာဆိုလို့ရှိရင် minimal 1ဆိုတဲ့ folder လေးကိုတွေ့ပါလိမ့်မယ်။ဒီ folder လေးအောက်မှာဆိုလို့ရှိရင် motion graphic title လေးအများကြီးရှိနေတာကိုတွေ့ရပါလိမ့်မယ်။သူ့ရဲ့ extension က .MOGRT နဲ့အဆုံးသတ်ပါတယ်။အဲ့တော့ဒီ motion graphic title folder လေးကိုကျွန်တော်ရဲ့ Premiere Pro ထဲကို import လုပ်မှာဖြစ်ပါတယ်။အဲ့တော့ကျွန်တော်ကဒီ folder လေးကိုဆက်လက်ပေးပြီးတော့မှ right click ခေါက်လိုက်မယ်။ပြီးရင် copy နှိပ်လိုက်ပါမယ်။ဒါဆိုရင်ကျွန်တော် copy ယူလိုက်ပါပြီ။ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ရဲ့ computer မှာရှိတဲ့ local disk C ကိုသွားလိုက်မယ်။ C အောက်မှာဆိုလို့ရှိရင် user ကိုသွားလိုက်ပါမယ်။ user ရဲ့အောက်မှာဆိုလို့ရှိရင်ကိုယ့်ရဲ့ computer name ရှိပါလိမ့်မယ်။ကျွန်တော်ရဲ့ computer က Lenovo ဖြစ်တဲ့အတွက်ဒီမှာ Lenovo လို့ပေါ်နေတာဖြစ်ပါတယ်။အဲ့တော့ဒီကိုယ့်ရဲ့ computer name လေးကို double click ခေါက်ပြီးဖွင့်လိုက်ပါမယ်။ဒီအောက်မှာဆိုလို့ရှိရင်ကျွန်တော်တို့က app data ဆိုတဲ့ folder လေးကိုရှာမှာဖြစ်ပါတယ်။ဒါပေမဲ့ app data ဆိုတဲ့ folder လေးက hidden file ဖြစ်နေတဲ့အတွက်ဒီအပေါ်က view ဆိုတဲ့ tab လေးကိုသွားလိုက်ပါ။သွားပြီးရင်ဒီမှာ hidden item ဆိုတာလေးကို check လုပ်လိုက်ပါဒါဆိုရင် hidden file တွေအကုန်ပွင့်သွားပါပြီဒီမှာဆိုရင်ကျွန်တော် app data ဆိုတဲ့ folder လေးကိုတွေ့ရပါပြီအဲ့ဒါလေးကို double click ခေါက်လိုက်ပါမယ် app data တွေကနေပြီးတော့မှကျွန်တော်တို့ roaming ကိုဆက်သွားမယ် roaming အောက်ထဲကနေပြီးတော့မှ Adobe ကိုဆက်သွားပါမယ် Adobe ရဲ့အောက်ထဲမှာဆိုလို့ရှိရင်ကျွန်တော်တို့ command ဆိုတဲ့ folder လေးကိုသွားလိုက်ပါမယ်သွားပြီးတော့လို့ရှိရင်ဒီမှာ motion graphic template ဆိုတဲ့ folder လေးကိုဖွင့်လိုက်ပါမယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ရဲ့ Premiere Pro ထဲမှာလက်ရှိနေတဲ့ motion graphic တွေကိုတွေ့ရမှာဖြစ်ပါတယ်ဒီမှာဆိုလို့ရှိရင် sport package ဆိုတဲ့ motion graphic လေးရှိနေပါတယ်သူ့ရဲ့ file name တွေက sport graphic overlay ဆိုတာရှိပါတယ်အဲ့တော့ကျွန်တော်ရဲ့ Premiere Pro ထဲကိုတစ်ချက်သွားလိုက်မယ်ဒီမှာဆိုလို့ရှိရင် sport graphic overlay ဆိုတဲ့ file လေးကိုတွေ့ရပါမယ်ဘာကြောင့်လဲဆိုတော့ဒီ file လေးကဒီလမ်းကြောင်းထဲမှာရှိနေတဲ့အတွက်ဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကစောက copy ကူးလာတဲ့ folder လေးကိုဒီ motion graphic template ဆိုတဲ့ folder ထဲကို paste လုပ်ချလိုက်ပါမယ်အခုဆိုရင်ကျွန်တော် paste လုပ်လိုက်ပါပြီဒါဆိုရင်ဒီမှာ minimal 1ဆိုတဲ့ folder လေးကဝင်သွားပါပြီသူ့ရဲ့အောက်မှာဆိုလို့ရှိရင်သူ့ရဲ့ motion graphic တွေက title ဆိုတာနဲ့စပါတယ် title 1 title 2ဆိုပြီးစပါတယ်ဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော်တို့ import လုပ်တာပြီးသွားပြီအဲ့တော့ကျွန်တော်ပိတ်လိုက်ပါမယ်အဲ့ဒီခါကြာလို့ရှိရင်ကျွန်တော်တို့က Premiere Pro လေးကို restart လုပ်ပေးဖို့လိုပါတယ်အဲ့တော့ကျွန်တော် restart လုပ်လိုက်မယ်ပြီးရင်ကျွန်တော်တို့ Premiere Pro လေးကိုပြန်ဖွင့်လိုက်ပါမယ်ဒါဆိုရင်ကျွန်တော်တို့ graphic workspace ကိုသွားလိုက်မယ်ပြီးသွားလို့ရှိရင်ကျွန်တော်တို့ရဲ့ဒီအောက်က template တွေအောက်ထဲမှာကျွန်တော်တို့လိုက်ပြီးတော့ကြည့်လိုက်ရအောင်အခုဆိုရင်ကျွန်တော်တို့ထည့်လိုက်တဲ့ title 1 title 2 title 3ဆိုပြီးတော့ title လေးအသစ်လေးတွေရောက်လာတာကိုတွေ့ရပါတယ်အဲ့တော့ဒီ title လေးတွေကိုကျွန်တော်တို့ကသုံးနေတယ်ဆိုလို့ရှိရင် Premiere Pro ထဲကို drag and drop လုပ်ပြီးတော့သုံးလိုက်ရုံဖြစ်ပါတယ်ဒီဘက်တောက်မှာအခုလိုမျိုး T ဆိုပြီးတော့မှ warning လေးပေါ်နေတာကတော့ font လေးတွေသွင်းဖို့လိုအပ်တာဖြစ်ပါတယ်အဲ့တော့သူ့ရဲ့ information ကိုသိချင်ဒီအောက်က info ဆိုတဲ့ click လေးကိုတစ်ချက်နှိပ်လိုက်ပါမယ်ဒါဆိုလို့ရှိရင်ကျွန်တော်တို့က font မှာဆိုလို့ရှိရင်ဒီ font လေးကိုကျွန်တော်တို့ set ထဲကိုသွင်းပေးဖို့လိုတယ်ဆိုတာကိုပြတာဖြစ်ပါတယ်ဒီ font မရှိရင်လည်းကျွန်တော်တို့ကအသုံးပြုလို့ရပါတယ်အဲ့တော့ကျွန်တော်ကဒီ file လေးကို drag and drop လုပ်ချလိုက်ပါမယ်သူ့ရဲ့ motion graphic နဲ့ကိုက်ညီတော့အောင်ကျွန်တော် chain sequence setting လေးပဲနှိပ်လိုက်ပါမယ်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ set ထဲမှာ default နှစ်ခုလိုအပ်နေတယ်ဆိုတာကိုသူကပြောတာဖြစ်ပါတယ်အဲ့တော့ default တွေကိုကျွန်တော်တို့က internet ကနေပြီးတော့ရှာပြီးတော့ download လုပ်လို့ရပါတယ်ဒါဆိုရင်ကျွန်တော်တို့က okay နှိပ်လိုက်ပါမယ်ပြီးရင်တော့ဒီမှာကျွန်တော်တို့ရဲ့ motion graphic title လေးတွေကိုကျွန်တော်တို့အသုံးပြုလို့ရသွားပါပြီဒီတစ်ခါမှာတော့ Mac computer တွေကိုဘယ်လို import လုပ်မလဲဆိုတာကိုဆက်ပြီးတော့လေ့လာကြအောင်ဒါကတော့ Premiere Pro ကို Mac computer မှာဖွင့်ထားတာဖြစ်ပါတယ် Mac computer မှာ motion graphic file တွေကို import လုပ်ချင်တယ်ဆိုရင်တော့အရင်ဦးဆုံးကျွန်တော်တို့ Finder ထဲကိုသွားလိုက်ပါပြီးရင်ကျွန်တော်တို့ import လုပ်ချင်တဲ့ folder လေးကိုစောကလုပ်ပဲ copy ကူးလိုက်ပါ Control C နဲ့ကျွန်တော် copy ယူလိုက်ပါမယ်ပြီးတော့လို့ရှိရင်ကျွန်တော်တို့ Finder ရဲ့ window မှာရှိတဲ့ Go ကိုနှိပ်လိုက်ပါ Go ကိုနှိပ်ပြီးသွားလို့ရှိရင် keyboard ကနေပြီးတော့မှ Alter key လေးနှိပ်လိုက်ပါဒါဆိုလို့ရှိရင်ကျွန်တော် library ဆိုတာကိုတွေ့ရပါလိမ့်မယ်အဲ့တော့အဲ့ library လေးကိုကျွန်တော်ဖွင့်လိုက်ပါမယ် library ထဲရောက်သွားပြီဆိုလို့ရှိရင်ဒီဘက်မှာ application support ဆိုတာလေးကိုရှာလိုက်ပါ application support ဆိုတဲ့ folder လေးကိုတွေ့ပြီဆိုလို့ရှိရင်သူ့ကိုနှိပ်လိုက်ပါအဲ့ထဲကနေပြီးတော့မှ Adobe ကိုသွားပါမယ် Adobe ရဲ့အောက်ထဲကနေပြီးတော့မှကျွန်တော် command ဆိုတာကိုသွားပါမယ် command ဆိုတာရဲ့အောက်ထဲမှာ motion graphic template ဆိုတဲ့ folder လေးကိုသွားပါမယ်
ဒီ folder လေးထဲရောက်တယ်ဆိုလို့ရှိရင်ကျွန်တော်တို့က control V နဲ့ paste လုပ်ချလိုက်ပါဒါဆိုလို့ရှိရင်ကျွန်တော်တို့စောစောကကူးလာတဲ့ minimal 1ဆိုတဲ့ motion graphic folder လေးကဒီလမ်းကြောင်းထဲကိုရောက်သွားပါပြီဒီတစ်ခါကျရင်တော့ကျွန်တော်တို့က Premiere Pro လေးကိုပိတ်လိုက်ပါမယ်အခုဆိုရင် Premiere Pro လေးပြန်ဖွင့်လိုက်ပါပြီအဲ့တော့ motion graphic template ထဲမှာကျွန်တော်တို့ပြန်သွားပြီးတော့ကြည့်မယ်ဆိုလို့ရှိရင်စောစောကကျွန်တော် import လုပ်လိုက်တဲ့ file တွေကိုတွေ့ရမှာဖြစ်ပါတယ်ဒါကတော့ Premiere Pro software တွေကို motion graphic file တွေ import လုပ်တဲ့နည်းလမ်းပဲဖြစ်ပါတယ် Premiere Pro Photoshop တို့နဲ့ပတ်သက်တဲ့ preset တွေ plugin တွေကိုအခမဲ့ရယူခြင်းနဲ့ဆိုရင်တော့ video ရဲ့အောက်က description ထဲမှာချပေးထားတဲ့ Facebook group လေးကို join ထားဖို့ဖိတ်ခေါ်ပါတယ်။ video လေးကိုအဆုံးထိကြည့်ရှုပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်။နောက်ထပ်အကြောင်းအရာတွေကိုလည်းမပြတ်တင်ပေးသွားမှာဖြစ်လို့ channel လေးကို like and subscribe လေးနှိပ်ပြီးတော့အားပေးကြပါအောင်။